တိုင်းတာတဲ့နီလန်တွေက Galileo method ကိုပြောတယ် Galileo method ပြောတဲ့အခါမှာ Galileo ကဒီ distance တောင်ထိပ်နှစ်ခုရဲ့အကွာအဝေးနဲ့သူကအလင်းကြာချိန်နဲ့တွက်ပင်မဲ့အဲ့ဒီအကွာအဝေးကိုအလင်းသွားတဲ့အချိန်ကိုသူမတတ်မှတ်နိုင်တဲ့အတွက် Galileo ဒီအောင်မြင်ဖို့မရဘူး Galileo မှာနီးစပ်တဲ့ကဏ္ဍတောင်မရှိဘူးဟုတ်တယ်နော်အလင်းဘယ်လောက်မှန်းတောင်သူမပြောနိုင်သူပြောခဲ့တဲ့ကဏ္ဍကလည်းလက်ခံလို့မရတဲ့အတွက်ထည့်သွင်းဖော်ပြလို့မရဒါပေမဲ့ကျတော့ Jupiter မှာနော် telescope နဲ့ကြည့်လို့ရတဲ့ IO ကိုကြည့်ပြီးတော့အချိန်နဲ့ကဘာပတ်လမ်းကြောင်းအချင်းနဲ့တွက်တဲ့ row မှာကြတော့အလင်းလင်သည်အနန္တဂိတ်တန်ဖိုးမဟုတ်ဘူးအလင်းလင်ဟာတန်ဖိုးဂိတ်တွေတစ်ခုရှိတယ်တန်ဖိုးသတ်မှတ်လို့ရတယ်ဆိုတာကို row မှာကတိုင်းတာပြခဲ့ဒါကြောင့်မလို့ row မှာ method ကိုတို့ဒီပြဋ္ဌာန်းစာအုပ်ထဲမှာ row မှာရဲ့ဒီ Jupiter အရန်ဂျိုနဲ့တိုင်းတာတဲ့နည်းလမ်းကိုပြထားတာဒီတစ်ခေါက်ကျတော့အဲ့လိုမျိုးကွာ telescope တွေဂျိုတွေဘာတွေနဲ့လေ့လာတယ်ဆိုတာဘယ်လိုပြောမလဲမလွယ်ဘူးပေါ့နော်အတိအကျဖို့ခဲရင်တော့အဲ့လိုမျိုးဂျိုတွေကျဲတွေမသုံးမဲ့နဲ့ကဘာမြေပြင်မှာတင်ပဲပစ္စည်းကိရိယာတွေနဲ့သုံးပြီးတော့မှန်မလူးလို့ပါလို့ပေါ့ဒါတွေကိုသုံးပြီးတော့တိုင်းတာတဲ့ physics ပေါ့ physics နည်းလမ်းလေးပြောပြကလို့ပြောစရာမရှိဘူးဆိုရင်ဘယ်တော့လုပ်ထားလိုက်ဆရာပိတ်ထားပြီးမှတယ်အဲ့တော့Facebook method ကိုလည်းFacebook method ကတော့စာသိပ်များတယ်စာသိပ်များတယ်ဆိုတော့ဆရာလိုရင်းလောက်ပဲဖြတ်ပြောမှာဒီလိုကွာအဲ့တော့ဒီ Facebook ရဲ့နီးစင်မှာဒီသူကကြတော့ဒီကဘာမြေပြင်မှာသုံးတဲ့ကိရိယာတွေဂျေးမုံတွေဒါမီရာဂျေးမုံတွေပြီးတော့ lens တွေမှန်ဘလူးတွေဒါ lens တွေဒီမှန်ဘလူးတွေကိုသုံးပြီးတော့အလင်းလျင်ကိုတိုင်းတာအဲ့တော့သူဘယ်လိုတိုင်းတာလဲထောက်စရာသားကြီးကင်မရာလေးဖွင့်လာသားလေးတော့သူဘယ်လိုတိုင်းတာလဲဆရာတို့လေ့လာကြည့်အောင်အဲ့တော့သူ့မှာဒီ wheel ပေါ့ဒီဘိန်းတစ်ခုပါဒီဘိန်းမှာဒီအသွားတွေရှိတယ်အဟတွေရှိတယ်သူကတော့ဒီ opening ကိုသူက gap လို့လည်းခေါ်တယ်အဲ့တော့ two net gap ပေါ့ဒါဆက်သွားဒီ gear wheel လို့ပြောဆက်သွားပြီးလေဒီကောင်ကဒီဘီးလေးကိုဒီကျူဆိုတာသူ့ရဲ့ A6 ပေါ့ဝင်ရိုးကျူမှာဒီဘိန်းလေးကိုလှည့်လို့ရတယ်အဲ့တော့အဲ့ဒီအခုပြထားတဲ့ဒီလိုမျိုးအသွားပေါင်းဟာဒီဆက်သွားပေါင်းဟာဒီ Facebook သုံးခဲ့တဲ့ဘိန်းမှာဘယ်လောက်ပါလဲဆိုရင်အသွား920ပါ920ပါတယ်ဒါဆိုရင်အသွားနဲ့ site တူ gap လဲ920ရှိတယ်အဲ့တော့ two နဲ့ gap ပေါ့အသွားတွေအဟတွေပေါင်းလိုက်လို့ရှိရင်920နှစ်ခါသာရှိ920နှစ်ခါပေါင်းအဲ့တော့ပြောချင်တာဒီနေရာမှာသူက object ပေါ့ object ရှိတယ်အဲ့တော့ဒီဘိန်းလေးမှာအသွားပေါင်း920တောင်စိတ်ထားတယ်ဆိုတော့ဒါဒီ wheel ကအသွားလေးတွေကတော်တော်လေးစိတ်တာပေါ့နော်အသွားအဟလေးတွေအတူတူပဲဒီလိုဖန်တီးထားတယ်အဲ့တော့ object ကပထမဆုံးအလင်းနဲ့ဟာ lens ကိုသွားတယ် lens ကဘာလို့ပေးလိုက်လဲဆိုတော့စုဆုံပြီးတော့ဒီကောင်ကကြတော့ဒီ mirror ကို two way mirror လို့ခေါ်တယ်
two-way mirror ဆိုတာကွာနားလည်အောင်ပြောရင်ဆရာတို့ background တို့ဘာတွေမှာသုံးတဲ့မှန်တယ်ချိုးရေချိုးကန်းနေမှန်နေတဲ့ကာထားတာရှိတယ်မှန်နေတဲ့ဆိုတော့ဘယ်လိုတမျိုးထင်မနေနဲ့သူကအထဲကလူကအပြင်ကိုဖြတ်ကြည့်လို့မြင်ရတယ်အထဲကအလင်းကအပြင်ထွက်တယ်ဒါပေမဲ့အပြင်ကအထဲကိုမမြင်အောင်အဲ့လိုမျိုးအဲ့တော့တချို့မှန်နေတဲ့အဲ့လိုမျိုးအဲ့ဒါ two way mirror ဒီမှာဆိုလဲလို့ပဲသူ့ရဲ့အလင်းကဒီ lens ကစုစုံပေးလိုက်တယ်ဒီထဲမှာရှိတဲ့ဒီ wheel ရဲ့အသွားတွေကနေပြီးတော့သူ့ရဲ့ဟနေတဲ့နေရာကနေပြီးတော့တကယ်လို့ကွာဒီအသွားနဲ့ပိတ်နေရင်တော့ object အလင်းမရောက်ဘူးပေါ့တကယ်လို့ဒီ gap နဲ့တွေ့ရင်တော့ object အလင်းရောက်တော့ရောက်တဲ့အခါမှာဒီနေရာ h ပေါ့ h ရဲ့ဒီ h ရှေ့မှာဒီအလင်းတန်းလေးတွေကိုတခါအဝေးကြီးပြေးအောင်လို့မလုပ်ထားလဲဆိုတော့စုစုံလာတဲ့အလင်းတန်းတွေကိုသူကပြန်ပြီးတော့မှန်ဘလူးတစ်ခုနဲ့ပြန်ပေးတယ်အဲ့တော့ပြောင်းမြန်ပေါ့ဒီစုစုံလာတဲ့အလင်းတန်းတွေကပြန်ပြီးတော့အပြိုင်ထွက်တယ်အဝေးကြီးပြန်ပြေးတယ်ပြီးတော့အဲ့ဒါကိုပြန်ပြီးတော့မှန်ဘလူးကုန်းနဲ့ပြန်ပြီးတော့ mirror မှာစုစုံအောင်လုပ်ဒါကတော့ object ရဲ့ two way mirror ရဲ့မှန်ဘလူးသုံးခုပေါ့ပြီးရင်ဒီမှာနောက်ထပ်မှန်တယ်ဒီမှန်ကတော့တကယ်ဒီ play mirror ပေါ့ဒီဘက်ကိုအလင်းမဖြတ်ဘူးအလင်းတွေအကုန်အလင်းပြန်ဒီတိုင်းပြန်အကုန်လုံးလာတဲ့လမ်းကြောင်းတိုင်းပြန်အဲ့တော့လာတဲ့လမ်းကြောင်းတိုင်းပြန်စင်မှာဒီလမ်းကြောင်းတွေကိုကြည့်ဒီလိုလာတဲ့လမ်းကြောင်းတိုင်းပြန်တဲ့အခါမှာသူက two way mirror ကိုပြန်ရောက်တယ်ဆရာကပြောခဲ့တယ် two way mirror ရဲ့အလုပ်လုပ်ပုံဒီပြန်လာတဲ့အလင်းကိုပေးမဖြတ်ဘူးပေးမဖြတ်တော့သူ့ရဲ့ mirror ကိုရိုက်တဲ့အခါမှာဒီမျက်စိရှိမှရှိတဲ့မှန်ဘလူးကိုဝင်တယ်အဲ့မှန်ဘလူးကနေမျက်လုံးနဲ့ရောက်တယ်ပြောချင်တာဒီ object ကိုလူကမြင်ရတယ်အဲ့တော့ဆရာပြထားတဲ့ဒီ physical အသွားရဲ့မှန်ဘလူးရဲ့ဒီကောင်ဒီလိုပိုင်းလိုက်မယ်နော်ဒါကပထမဓာတ်ခွဲခန်းမှာရှိတာ first lab မှာရှိတာဟိုဘက်ချမ်းကမှန်ဘလူးနဲ့ mirror က second lab မှာရှိဒုတိယဓာတ်ခွဲခန်းမှာရှိတာဒါဆိုရင်တကယ်လက်တွေ့မှာအဲ့ဒီဓာတ်ခွဲခန်းအဲ့ဒီ lab နှစ်ခုဘယ်လောက်တောင်ကွာလဲလို့ပြောရင်မိုင်းနေအများကြီးကွာအလင်းလင်လေကွာအလင်းဆိုတာအရမ်းမြန်တယ်အဲ့တော့ဒီအဲ့ဒုက္ခတောင်ကဒီ electronic device တွေလျှက်စစ်ပစ္စည်းကိရိယာအကူအညီမရှိတဲ့အတွက်သူကဘာလုပ်ရလဲဆိုတော့ distance ကိုတက်နိုင်တဲ့လောက်များအောင်ထားအဲ့တော့အဲ့ဒီဆရာကပြောသလို lab နှစ်ခုရဲ့အကွာအဝေးဒီဘယ်လောက်တောင်ရှိလဲဆိုတော့ဒီမှာကြည့်အဲ့ဒါကတကယ် physical ခေတ်တောင်မှာလောက်ခဲ့တဲ့ဒီဓာတ်ခွဲခန်းနှစ်ခုရဲ့အကွာအဝေး8.663 ကီလိုမီတာကီလိုဆိုတော့1000ဆိုတော့အဲ့တော့8663ကိုမှတ်ထား8663မီတာရှိတယ်ဆရာတို့ကအဓိကတော့ဘာနဲ့ပြောချင်တာလဲဆိုတော့ velocity ကိုမီတာ/စက္ကန့်နဲ့ပြောချင်တာလေအဲ့တော့8663မီတာတနည်းမိုင်နဲ့ပြောရင် 5.38 မိုင်กว่าဝေးတယ်အဲ့တော့နောက်9မိုင်ကျော်ဝေးတယ်8.663 ကီလိုမီတာกว่าဝေးတယ် lab နှစ်ခုဒီဘက် lab မှာ lens တစ်ခုနဲ့ဒီအလင်းပြန်ဖို့မှန်တစ်ချက်ရှိအဲ့တော့နဲတော့မနဲဘူးပေါ့နော်နီးလေးတော့မဟုတ်ဘူးဒါ lab နှစ်ခုရဲ့အကွာအဝေးကိုဒါ map နဲ့ပြထားတယ်အဲ့တော့ physics ရဲ့နေစဉ်ဟုတ်ပြီဒါဆိုရင်အခုပြောထားတဲ့ကိရိယာမှာဒါဘာတွေမပါဘူးလဲဆိုတော့လုံးဝဒီ Jupiter တွေလတွေဘာတွေဘာမှမသုံးဒါတွေအားလုံးက lab နှစ်ခုကဘာပေါ်မှာရှိတယ်မှန်ဘလူးတွေအားလုံးဒီ base တွေဒီ gear wheel တွေအကုန်လုံးကဘာပေါ်မှာသုံးတဲ့ပစ္စည်းတွေနဲ့ကြီးပဲအလင်းကိုတိုင်းတာဒါဆိုတိုင်းတာတဲ့နီးလမ်းမပြောခင်ဆရာတို့စလေးအရင်ဖတ်ကြည့်အောင်ဒါကတော့ physical method မှာရှိတဲ့အသုံးပြုတဲ့ diagram ရဲ့သူ့ရဲ့လက်တွေ lab နှစ်ခုရဲ့မြေပြင်အကွာအဝေးဆရာကပြောတာကြားရလားမသိဘူးဟုတ်ပြီနော်ကျေးဇူးတင်တယ်နော်ဆရာအတန်လေးပိတ်ထားလို့မင်းတို့တခုခုမကြားရရင်ပြောဆရာနည်းနည်းလေးအာရုံစိုက်ဒါလေးတွေကတော့ကြက်ဆရာတော့မလို့ဘုသူကရတာပေါ့နော်အာရုံစိုက်ပြီးတော့ဒီအပိုင်းလေးတွေနားထောင်ပြီတိုင်းတာတဲ့နီလန်ကတော့textbook ထဲမှာ3ခုပဲဖော်ပြထားတယ်ဒီနောက်ဆုံးတိကျတဲ့နီလန်ကတော့တိကျမဖော်ပြတော့အဲ့တော့ဒီနီလန်ကတော့ဒီအလင်းလင်တိုင်းတဲ့ထဲမှာနောက်ဆုံးနီလန်ပဲကဲဟုတ်ပြီရိုမာမတ်တက်ကိုဆရာပြောပြီးပြီphysics
Alors là c'estဒီစာသားလေးကိုရင်ရှင်းလိုက်အဲ့တော့ Fizu ha was the first to successfully ပထမဆုံးပထမဆုံးအောင်မြင်စွာနဲ့ determine ဆိုတာဆုံးဖြတ်နိုင်ခဲ့တဲ့လူတိုင်းတာနိုင်ခဲ့တဲ့လူဖြစ် the velocity of light အလင်းတန်ဖိုးကိုအလင်းတန်ဖိုးဟိုတနေ့ကပြောထားတယ် c လို့သုံးတယ်เนาะရိုးရိုး velocity နဲ့ကွဲပြားသွားအောင်လို့ c လို့သုံးအလင်းက c from purely တတ် terrestrial ကမ္ဘာမြေပြင်မှာပဲသုံးတဲ့ကမ္ဘာမြေပြင်မှာပဲသုံးပြတဲ့ကိရိယာတွေနဲ့တိုင်းတာမှုတွေတတ်ကိုသုံးပြီးတော့အလင်းကိုပထမဆုံးအောင်မြင်တိုင်းတာနိုင်ခဲ့တဲ့လူဖြစ်တယ် The velocity of light found by Fizu တွေ့ရှိခဲ့တဲ့ velocity of light ဒီ 3.1 into 10 power 8 meter per second ရှိ C by Fizu CF Fizu ရဲ့ velocity of light ဒီ 3.1 times into 10 power 8 meter per second ရှိတယ်ဒါကိုပြောမှเนาะဆရာခဏလေးလောလောဆယ်မှာဒီ notes လေးကိုပြအောင်ရှင်းကြလို့အဲ့ဒီမှာ the most precise measurement precise ဆိုတာအတိအကျ most ဆိုတာအတိအကျလို့ measurement of velocity of light အလင်းတန်ဖိုးနဲ့ပတ်သက်ပြီးတော့အတိအကျဆုံးတိုင်းတာမှုလုပ်ခဲ့တဲ့သူက Michelson ဖြစ်တယ်အဲ့တော့မင်းတို့ပြောမယ်ဆိုရင်ဥပမာဆိုရင်ကွာဒီ Roma Fizu Michelson ဘသူဟာ velocity of light မှာ more precise စကားလုံးတွေကိုသိချဖတ်အတိအကျဆုံးတိုင်းတာခဲ့တယ်လဲလို့ပြောရင် Michelson ကိုရွေးပေးရဒါမှမဟုတ်ရင်ဒီကမ္ဘာမြေပြင်သုံးကိရိယာတွေသုံးပြီးတော့ purely terrestrial measurement တိုင်းတာခဲ့တဲ့သူဥပမာဆိုရင် Galileo Roma Fizu လို့ပေးထားရင် terrestrial measurement ကိုပဲသုံးပြီးတော့တိုင်းတာ Fizu သူလည်းအောင်မြင်တယ်သူကနည်းနည်းလေးပဲကွာနည်းနည်းကွာဒါပေမဲ့အရန်ကြီးအဲ့လောက်ကွာဟာချက်ကအဲ့လိုဒသမ1လို့အရန်ကြီးများလို့တော့မရဘူးနောက်ပိုင်းတွက်တဲ့တန်ဖိုးတွေအကုန်လွဲသွားလိမ့်မယ်အဲ့တော့ဒီလောက်ကြီးများတာကိုတကယ်လက်ခံလို့မရဘူးထက်ရှာအဲ့တော့လက်တွေ့မှာ velocity of light အတိအကျဆုံးတိုင်းတာ Michelson တွေ့ခဲ့တဲ့အလင်းတန်ဖိုးဒီ3 into 10 power 8 meter per second ဖြစ်တကယ်ဆိုရင်เนาะဒသမတစ်ခုစာလေးပဲ 0.1 လေးပဲကွာ7ပုံတစ်ပုံပေါ့ဒါလေးပဲကွာ Today velocity of light အလင်းကို can be measured တိုင်းလို့ရပြီ use of electronic device electronic ပစ္စည်းတွေသုံးပြီး in the laboratory တခွဲခန်းတစ်ခုထဲမှာတိုင်းလို့ရတယ်ဆရာတို့ခုနပြောတာ Fizu တော့က electronic device တွေမထွက်နိုင်သေးတော့ lenses အလင်းကိုလေအသွားပြန်လုံးမဲ့မှန်ဘလူးတွေကို well kept several mile ခုနဆရာပြောခဲ့တဲ့9မိုင်ကျော်တယ်လေကီလိုမီတာ8တသမအဲ့လိုမျိုးအများကြီးပဲမိုင်တွေအများကြီးအပတ်ခွာပြီးထားခဲ့ရတယ် electronic device တွေဆိုရင် need to be placed ဒီမှန်ဘလူးတွေဟာ a few meter apart မီတာနည်းနည်းလေးပဲခွာထားရအဲ့တော့ electronic device တွေအကူအညီနဲ့မလုပ်သွားပြီလေဒီတိုင်းတာနိုင်သွားပြီပေါ့အဲ့တော့မင်းတို့နားလည်ရမှာအလင်းရဲ့အမှန်ကန်တန်ဖိုးပေါ့တကယ်တန်ဖိုးလို့ပြောရင်ဒါဟာ3 into 10 power 8 meter per second ရှိတယ်လို့နားလည်ရဒါတော့ဟုတ်ပြီဒါတော့ဆရာ Fizu method ကနေ Michelson တွေပါတယ်အကုန်လုံးကြော်ပြောလိုက်အဲ့တော့Fizu ရခဲ့တဲ့နည်းလမ်းလေးတစ်ချက်သွားကြည့်အောင်အဲ့တော့ဆရာတို့တွေသူအလင်း C ကိုရှာခြင်းနဲ့ဆိုပါစို့ခဏနော်အဲ့တော့ Fizu ရဲ့နည်းလမ်းFizu ရဲ့နည်းလမ်းဘာလို့လဲဆိုရင်ဘာသိကြတာ velocity of light အလင်းတန်ဖို့သိကြတာ
လေထဲမှာသွားခဲ့တဲ့အလင်းလင်တန်ဖိုးเนาะ C ပေါ့အလင်းလင်ဟာဂိတ်တွေတန်ဖိုးတစ်ခုလားဒါမှမဟုတ်ဘူးလားအဲ့ဒီအလင်းလင်တန်ဖိုး C ကိုသိဖို့အတွက် phase သုံးခဲ့တဲ့ဒီလားအဲ့တော့ပထမဦးဆုံးပြောရင်တော့ဆရာတို့တွေဘယ်လိုကဒီ C ရဲ့ formula ကိုသိဖို့လို့speed ဆိုတာဒီအလင်းလင်ရတဲ့ speed ပဲလေ speed ကိုလိုချင်ဘာလို့ဒီဘာနဲ့စားဒီ distance ကိုတည်ပြီးတော့ time နဲ့စားဟုတ်တယ်နော်ဒါသိတယ်နော် distance ကို time နဲ့စားအခုတော့ဆရာခုနပြောသွားတယ်ဘာလဲဆိုတော့ဒီပုံလေးပြန်ပြမယ်ဒီ h ကနေဒီ h ကနေ m ထိဒါ left နှစ်ခုဒါ left တစ်ခုနောက်က left တစ်ခုအဲ့ဒီဓာတ်ခွဲကန်နှစ်ခုရဲ့အလင်းကဒီအခု object ကလာတဲ့အလင်းဒီပဲဖြတ်သွားတယ်ဒီကနေပြီးတော့ h to m သွားတယ်เนาะ wheel ရဲ့ဒီအပေါက်ကနေ mirror c ပြေးတယ် h to m အသွားပြန်ပေါ့အသွားပြန်ဆိုတော့ဒီပဲလေးတွေရဲ့အဲ့ဒီ8.663ပေါ့เนาะကီလိုဆိုတော့မီတာဖွဲ့လိုက်ရင်8663 8663ကိုဘယ်နှခါဖြစ်သွားလဲအသွားအပြန်ဆိုတော့နှစ်ခါဖြစ်သွားတယ်အဲ့တော့ပြောချင်တာဒီ h နဲ့ m နဲ့အကွာဝေးမှာအကွာဝေးဆိုပေမဲ့အလင်းတကယ်သွားတဲ့အကွာဝေးကနှစ်ပြန်ဒီကိုသွားပြီးဒီကိုပြန်လာတဲ့အတွက်နှစ်ပြန်ဖြစ်တဲ့အတွက်2 into 8633ဖြစ်ဟုတ်ပြီနော်အဲ့ဒါလေးကိုစမယ်အဲ့တော့အလင်းသွားတဲ့အကွာဝေးဒီဒါဆိုစမယ်ခုပြောချင်တာလေးတွေဖြည်းဖြည်းချင်းထည့်သွားကြတာပေါ့အဲ့တော့ c equal to c equal to distance က2 into 8633ဒါ distance ကအဲ့လောက်မီတာ time ကိုကြတော့ဆရာပထမဦးဆုံးအလင်းလာရမယ့်ကြာချိန် t1 ပေါ့လှည့်လိုက်အဲ့တော့ t1 ကိုလိုချင်ရင် t1 ဒီဘာနဲ့တူလဲဆိုတော့ဒီအသွားပြန် left နှစ်ခုကြားအလင်းရဲ့အသွားပြန်အကွာအဝေးကိုတည်ပြီးတော့အလင်းနဲ့စားခြင်းဖြစ်တယ် time ဆိုတော့ဒါ second အဲ့တော့ဒီဟာလေးကိုဘယ်လိုတခြားမှတ်တာဒါဒီ left နှစ်ခုစာအကွာအဝေးအတွက်အလင်းလာတဲ့လိုအပ်တဲ့ကြာ distance ကိုဒီသူ့ရဲ့နှုတ်နဲ့စားရင် time t1 အောင်ရအဲ့တော့အခုတော့ဆရာဗာပြောထားလဲဆိုတော့ဒီအလင်းကလည်းနော်ဒီအကွာအဝေးလောက်ကိုဘယ်လောက်တောင်မှမြန်တယ်လဲပြောရင်ဆရာပြောမယ်ဒီခုနကတော့ပြောတဲ့ gear wheel လေးမှာအသွားပါတဲ့ဘိန်းလေးမှာအစိတ်ပေါင်းဒီအသွားပေါင်းဘယ်လောက်ရှိတယ်ပြောခဲ့ဆရာပြောမယ်နော်2 and gap ပေါ့2ကော gap ပေါ်ဟာ920စီရှိရနော်အဲ့တော့920စီရှိတယ်အဲ့တော့total ပေါ့အဲ့ဒီ2ရော gap ကောဒီဘိန်းတစ်ပတ်စာစုစုပေါင်းအကွာအဝေးဟာ2 times 920ရှိတယ်နောက်ပြီးတော့မင်းတို့တစ်ခုနားလဲရမယ်သူအသွားတစ်ခုရဲ့အကွာအဝေးနဲ့အဟာတစ်ခုရဲ့အကွာအဝေးကလည်းအတူတူပဲအဲ့တော့ဒီလောက်ရှိတယ်အဲ့တော့ပထမဦးဆုံးဆရာကဒီ gear wheel လေးကိုပြပြဒီဒါလေးကခုနပြောခဲ့တဲ့ဘိန်းလေးပေါ့အသွားလေးပေါ့အဲ့တော့အလင်းကဥပမာဆိုရင်ဒီဖြတ်ပြီးတော့အလင်းကဒီကနေဖြတ်ပြီးသွားတယ်ဆရာတိတ်ပဲပြောမှာဖြတ်ပြီးသွားတယ်ပြီးရင်ဟိုဘက်မှာမှန်ရှိတယ်ကွာမှန်အောင်ရိုက်ပြီးတော့သူကပြန်တယ်ဒါပေမဲ့ဒီအပေါက်ထဲပဲပြန်အဲ့ဒါမျိုး
direction ကိုပြောမယ်ဆို direction တော့သိပါတယ်နော်အောက်ကကွာဒီလိုလေအဲ့တော့ဒီကောင်အောက်ကကြတော့အောက်ကသွားတဲ့ကောင်ဒါကပြန်တဲ့ကောင်ဒီ gap သေးသေးလေးတောင်မှပဲသူကချက်ချင်းဒီပြန်ဝင်တယ်ဒီဘက်မှာဟိုဟာရှိတယ်ဒီဘက်မှာကြတော့ဒါအလင်းပြန် mirror ရှိတယ်ခုနပြောတဲ့သဘောတရားပဲပြန်လာတော့မသိဘူးရိုက်ပြီးတော့ဒီထဲပဲပြန်ဝင်တယ်ပြောချင်တာကဒီ object ကိုဒီလေ့လာတဲ့ဒီမှာဟိုဟာရှိတယ်ဒီမှာ mirror ရှိတယ်မင်းတို့သိပါတယ်ဒီမှာ mirror ရှိတယ်ဒီ mirror ကနေဒီအလင်းကပြန်ပြီးတော့ဒီဘက်မှာလေ့လာနေတဲ့မျက်စိရှိတယ်ဒီဘက်မှာမျက်စိရှိတယ်ဒီဘက်မှာ object ရှိတယ်ဒီ object ကအလင်းဟာပြောချင်တာဆရာတော်ဒါဖြတ်ပြီးပြောလိုက်တာပေါ့ဒီဟာကိုဖြတ်ပြီး mirror ကိုရိုက်ပြီးတော့မြင်နေရတယ်အဲ့တော့သူကဒီဘဲရဘာလုပ်လို့ရလဲဆိုတော့ဒီဝင်ရောကနေသူလှည့်လို့ရတယ်အဲ့ခါမှာအဲ့လှည့်တဲ့ဟာအရေးကြီးတာသူကလှည့်တာကိုသူအချိန်မှတ်လို့ရတယ်ဟိုကဆိုရင်တစ်စက္ကန့်မှာဘယ်နှပတ်လဲအောင်ဆိုတာလုပ်လို့ရတယ်အဲ့တော့တစ်စက္ကန့်ကသူကပထမဦးဆုံးသူကဘာလုပ်လဲဆိုတော့ပထမဦးဆုံး1 second သူက10ပတ်လောက်ထားကြည့်တယ်10 revolution တစ်စက္ကန့်7ပတ်ပြောချင်တာ10 revolution per second တစ်စက္ကန့်မှာ7ပတ်ထဲနဲတဲ့အချိန်မှာပြောချင်တာမြင်ရတော့မှာမြင်ရတယ်ဒါပေမဲ့တစ်စက္ကန့်မှာ10ပတ်ထဲလက်ပတ်နှောင်းမှာပြီးလေတယ်နော်တစ်စက္ကန့်10ပတ်ထဲစပြီးတော့ဒီ10 revolution per second ကိုများလာတဲ့အချိန်မှာနည်းနည်းစများတာ ਨੇ သူကမြင်ရတာနဲလာမြင်တာနဲသွားတယ်အဲ့မှာအတိအကျပြောရင် 12.6 revolution per second ဒီကဏ္ဍလေးမှတ်တာ12.6 sorry 12.6 တစ်စက္ကန့်မှာအပတ်ရလဲတဲ့အချိန်မှာအဲ့ဒီဘာဖြစ်သွားလဲဆိုတော့သူကဒီကောင်အထွက်တဲ့ကောင်ကဘယ်ကိုပြန်ရောက်လဲဆိုတော့နောက်ထပ်ပေါ့ဒီ gap ကထွက်တဲ့ကောင်ကသူ့ဘေးကဒီ gap ကနေသူ့ဘေးကအသွားစီလာအလင်းလာဖြတ်တဲ့အတွက်အသွားကွယ်သွားတဲ့အတွက်မမြင်ရတော့အဲ့တော့မြင်ရတယ်10ဘက်မှာမြင်ရတယ်10ဘက်တက်လဲကြော်ရော10ဘက်အောက်မှာမြင်ရတယ်ဒါကတစ်စက္ကန့်7နှုန်းရဲ့အောက်ဒါတစ်စက္ကန့်7နှုန်းရဲ့အထက်လောက်မှာမြင်တာနဲလာပြီးတော့ 12.6 revolution per second မှာလုံးမမြင်ရတော့အဲ့တော့ဘာပြောနိုင်လဲဆိုတော့ဆိုလိုချင်တာကွာဒီ 12.6 မှာဒီလိုဖြစ်သွားတယ်ပြအဲ့တော့ဒီအလင်းနှန်းဟာ sorry အလင်းဟာထွက်သွားတယ်ဒီကောင်းကနေထွက်သွားတယ်ထွက်သွားပြီးတော့ဒီ 12.6 revolution per second အထားမှာဒီအသွားကိုလာထိတာဖြစ်တယ်သူ့ရဲ့အနည်းဆုံးကအလင်းဆိုတာတစ်ခုလောက်ကြော်တဲ့အကြောင်းမရှိဘူးသူကဒီအရန်မြန်တဲ့အတွက်ဒီကစပြီးဒီထဲပဲပြန်လာတယ်ဒီ wheel ရဲ့အပိုက် 12.6 မှာဘာဖြစ်သွားလဲဆိုတော့သူကသူ့ရဲ့လာတဲ့လမ်းကြောင်းဒီအသွားကိုပြန်ကြတဲ့အတွက်သူကမြင်ဒီ object ကိုမမြင်ရတော့ဒီနေရာမှာမမြင်အောင်အဲ့တော့သူအဲ့ဒါကိုမှတ်ထားတယ်အဲ့လိုမှတ်ထားပြီးတော့သူ့ရဲ့ double speed ပေးတယ်အဲ့တော့ 12.6 2 into 12.6 revolution per second သူ့ထက်နှစ်ဆအမြန်နှုန်းပေးတဲ့အခါမှာသူ့ရဲ့ level နှုန်းကဒီကောင်ရဲ့နှစ်ဆဆိုရင်သူကဘယ်လိုပုံစံဖြစ်သွားလဲဆိုတော့အဲ့တော့အလင်းဒီကစတယ်ဒီ open နဲ့တစ်ခုကစတယ် sorry open နဲ့တစ်ခုကစတယ်ပြီးတော့သူ့ရဲ့နှစ်ဆကြတော့သူ့ရဲ့အနီးနားကဒီ gap တစ်ခုရယ် gap တစ်ခုကစလာပြီးတော့သူကအလင်းက gap ကိုဖြတ်မှထွက်တာလေအဲ့တော့မှ object ကိုမြင်ရတာဒီကိုပြန်ဝင်တဲ့သဘောတည်းအဲ့တော့ဒီကစပြီးဒီထဲဝင်တယ်ဆိုတော့ဒါဆိုရင်သူမှတ်လို့ရပါတယ်အဲ့တော့
သူ့အတွက် 12.6 ကအရေးကြီးတဲ့ကဏ္ဍဖြစ်တယ်အဲ့တော့ဟို 12.6 မှာသူကအနီးနားကအသွားကိုပြောချင်တာအလင်းဟာဒီတပတ်စာပေါ့တစိမ့်စာဒီအသွားနဲ့ဒီအဟနဲ့ကတစိမ့်စာရှိတယ်တစိမ့်စာလေးသွားတယ်ဆိုတာဖြစ်တယ်အဲ့တစိမ့်စာလေးကြာချိန်ပေါ့အဲ့တစိမ့်စာအရေးကြီးတယ်ဒါကတစ်ပိုင်းပေါ့အဲ့တော့အခုနပြောခဲ့တဲ့ဟို 12.6 revolution ဒီ12.6 ပတ်လဲဖို့တစ်စက္ကန့်နှုန်းမှာသူကဟိုဘယ်လောက်သွားလဲဆိုတော့တစိမ့်စာသွားတယ်ပေါ့ဟိုဒါဆိုရင်တပတ်စာ 1 revolution 12.6 ပတ်လဲဖို့တစ်စက္ကန့်ကြာတယ်1 revolution တစ်ဖက်စာလဲဖို့ဘယ်လောက်ကြာမလဲဒါ3ချက်တွက်နေတယ်ဟုတ်ပြီအဲ့တော့1 or t 12.6 နဲ့စာ second ဒါ1 revolution တော့1 revolution တော့ဒါကဒီအခုနပြောတဲ့ gear wheel တစ်ပတ်စာအတွက်ကြာတဲ့အချိန်1 by 12.6 second ဖြစ်တယ်အဲ့တော့တစ်ပတ်စာမဟုတ်ဘူးအခုလိုချင်တာဘာစာလဲတစိမ့်စာဆိုတော့ဆရာပြောမယ်တစ်ပတ်မှာဒီအသွားပေါင်းဘယ်လောက်ရှိ920လား2မြောက်920အသွားအဟော2မြောက်900အဲ့တော့တစိမ့်စာဆိုတာတပုံမိုင်2အမြောက်920အဲ့ဒါအသွားသို့မဟုတ်အဟတစ်ခုသူ့မို့ gap တစ်ခုရဲ့ဇာအကွာဝေးအဲ့လောက် revolution လဲပတ်ဖို့အတွက်ဘယ်လောက်ကြာဒါဆိုရင်1 by 2 into 920ဟိုဒါကိုဒီလောက်မှာဒါကို1နဲ့စာပြီးရင်ဘေးရကဏ္ဍ1 by ဒါတစိမ့်စာအတွက်ဟို 12.6 second ပြောချင်တာသိလားဒီမှာဒါဆိုရင်ဒီဘိန်းတစ်ပတ်စာမှာဒီလောက်ကြာတယ်ဒီလောက် second ကြာတယ်ဆိုရင်ဘိန်းလေးရဲ့တစိမ့်စာလေးကို1 by 2 into 720ဆိုတာအဲ့ဒါခုနပြောခဲ့တဲ့အသွားတော့မဟုတ်အဟာတခုတစိမ့်စာလေးရဲ့လဲပတ်ဖို့ဘယ်လောက်ကြာလဲဆိုရင်ဒါဒီ1နဲ့စားဆိုတာမစားတော့ဘူးဘေးကကဏ္ဍနဲ့မြောက်ဆိုဒီတိုင်းရအဲ့တော့အဖြစ်ဒီ1 by 2 into 920အမြောက် 12.6 ဆိုတာရတယ်အဲ့တော့ခုနပြောခဲ့တယ်ခုနတော့ကဒီဒစိမ့်စာအတွက်ကြာချိန်နဲ့ခုနလာခဲ့တဲ့ဒီခရီးစဉ်ရဲ့အသွားပြန်ကြာချိန်ခုနတော့ပထမ lab နှစ်ခုနဲ့စားနာတာရှိတယ် T1 ရှိတယ်ဆက်ပြအဲ့တော့ဟောဒါကိုဟိုထားလိုက် T2 လို့ထားလိုက်အဲ့တော့ရှေ့ကိုပြန်ပြပေးမယ်T1 ဒီ8633မီတာအသွားပြန်နှစ်ဆနှစ်ကိုအလင်းနဲ့စားခြင်း T1 အဲ့ဒီမှာ T လည်းမသိဘူး C လည်းမသိဘူးအဲ့တော့ T2 ကိုဆရာတို့ကပြောချင်တာအခုနတော့ကလာတဲ့အချိန်မှာပဲဒီဘိန်းကလည်းဒီ 12.6 ပတ်တစ်စက္ကန့်လဲနှုန်းနဲ့သွားရင်ဒစိမ့်စာအကွာအဝေးကိုရွေးတူညီတဲ့အချိန်မှာသူကအဲ့ဒီလိုမျိုးတွက်လိုက်တော့အခုဆရာတို့တွေဘာယူလို့ရလဲဆိုတော့ T1 နဲ့ T2 ကအတူတူပဲဆိုလိုချင်တာက lab နှစ်ခုအတွက်အသွားပြန်ကြာချိန်နဲ့ဒစိမ့်စာအတွက်ကြာချိန်အဲ့ဒီကြာချိန်အတွင်းမှာအတူတူပဲဆိုတော့အဲ့တိုင်းနှစ်ခုကိုယူလိုက်ရင်ဆရာတို့ခုနကတည်းကဘယ်လောက်လဲ2 into 8633 by ဒါစီအောက်မှာ1 by 2 into 920 12.6အဲ့ဒီလိုလောက်လိုက်ဒါဆိုရင် CO လိုချင်ဒါတွေဖြတ်မြောက်လိုက်လို့ရှိရင်အခုနကဏ္ဍဖြစ်တဲ့ 3.1 into 10 power 8 meter per second အဲ့တော့ဒီလိုမျိုးဒီ gear wheel လေးနဲ့သူ့ရဲ့လက်ပတ်မှုနှုံးနဲ့စဉ်းစားပြီးတော့ phase ဟာအလင်းကိုတိုင်းတာပဲဒါတော့အခုနပြောနေဆက်ပြီးပြောတာအဲ့တော့ phase ရဲ့နီလန်းမှာမှန်ဘလူးတွေထားရတာမိုင်းနေအများကြီးกว่าတယ်နောက်ပိုင်းမှာ electronic device တွေပေါ်လာတော့ left ထဲမှာအလင်းတိုင်းရင်ဒီ lens တွေကိုထားရင်မီတာနဲ့ပဲထားစီရလို့ဟုတ်တယ်နော်အဲ့လိုနီလန်းမျိုးနဲ့လည်းနောက်ပိုင်းတိုင်းတာလို့ရတယ်အဲ့တော့သူ
အလင်းလင်ကိုအောင်မြင်ခဲ့တဲ့နီးကွက်တီရောမဟုတ်ဘူးပေါ့ Facebook ရခဲ့တဲ့နီးလန်းဒီမူရင်းအဖြစ်နဲ့တော်တော်နီးစပ်တယ်အဖြစ်မှန်တဲ့တော်တော်နီးစပ်တဲ့ကဏ္ဍတစ်ခုကိုရခဲ့တယ်โอเคအဲ့တော့ဒါလေးကိုဒီခုဆရာပြောတဲ့ Facebook တိုင်းတာတဲ့နီးလန်းကိုတကယ်လို့ဟိုဖြစ်တယ်ဆိုရင်ဒီ textbook ထဲမှာဖတ်ကြည့်ဒါလေးကိုစိတ်လောက်တာလို့ဆရာတွက်ပြတဲ့ဟာလေးစိတ်လောက်တာဒါပြီးသွားပြီเนาะဒီဘက်နောက်တစ်ခုရှိတယ်ဒီဘက်ရှာအဓိကတော့ဟိုအလင်းရဲ့ဒီ lab နှစ်ခုကြားအသွားပြန်ရဲ့ကြာချိန်နဲ့ဒီခုအဟအနေ gap တစ်ခုတစိမ့်စာလေးပေါ့တစိမ့်စာလေးရောက်သွားတဲ့ကြာချိန်နှစ်ခုကတူတာအဲ့ဒီကြာချိန်နှစ်ခုတူတာနဲ့တွက်ပြီးတော့စီကိုရတယ်အဲ့တော့ဒါကတော့အလင်းလင်တိုင်းတာခဲ့တဲ့ပုံစံလေးအဲ့တော့စာလေးနဲ့ထပ်ပြောပြအဲ့တော့Facebook method ဟာခုနပြောလို့ first to successfully determine the velocity of light လင်ကို purely တန်terrestrial ကမ္ဘာမြေပြင်မှာအသုံးပြုနိုင်တဲ့အတိုင်းအတာပစ္စည်းတွေနဲ့သုံးပြီးတော့ Facebook ဟာအောင်မြေပြင်တိုင်းကပထမဦးဆုံးတိုင်းတာနိုင်တဲ့သူဟာ Facebook ဖြစ်တယ် velocity of light found by Facebook ရဲ့တွေ့ခဲ့တဲ့အလင်းတန်ဖိုးသည် 3.1 10 power 8 meter per second ဖြစ်တယ်ဒါပေမဲ့သူအတိအကျဆုံးသောအလင်းတိုင်းတာခြင်းကိုလုပ်သူသည် Michelson ဖြစ်တယ်အဲ့တော့ Michelson တိုင်းတဲ့တန်ဖိုးအလင်းစီတန်ဖိုးသည်ဒါလေထဲကအလင်းစီတန်ဖိုးသည်3 into 10 power 8 meter per second ရှိတယ်အဲ့တော့ကြောင့်မလို့သူတို့ရဲ့ရှာဖွေမှုကြောင့်ဆရာတို့ကအလင်းသည်အနန္တအလင်းရှိတယ်အလင်းဆိုတာအနန္တအလင်းရှိတဲ့အရာမဟုတ်ဘူးဂိမ်းသေးတန်ဖိုးရှိတယ်ဆိုတာတွေ့ခဲ့တယ်အခု the velocity of light အလင်းကို measure တိုင်းနိုင်တဲ့ electronic device ဆိုတော့ဒီ electronic ပစ္စည်းတွေအသုံးပြီးတော့ဓာတ်ခွဲခန်းမှာလည်းတိုင်းတာလို့ရတယ်ဒီ Facebook နီးလန်းတွင် lenses မှန်ဘလူးတွေဟာ several mile တွေအများကြီးเนาะခွာပြီးထားရတယ်but electronic device တွေသုံးတယ် needed to place only a few meter apart မီတာနည်းနည်းပဲခွာပြီးတော့ထားရင်လည်းထားဖို့လိုအပ်တယ်လွယ်ကူလာတာပေါ့เนาะအဝေးကြီးတွေမလိုအပ်တော့ဒီလောက်ဆိုရင်တော့ဆရာပြောချင်တာအလင်းနေဒီအလင်းအကြောင်းကဏ္ဍ 5.2 ကိုနားလည်မှတင်တယ်ဆရာခုပြောသွားတာဒီအလင်းကဏ္ဍပါ 5.1 ကမနေ့ကပြောတာဒီနေ့က 5.2 မနေ့ကနဲ့ဒီနေ့အဆက်ပေါ့မနေ့ကတော့ပြောခဲ့တာအလင်းကိုစီလို့သတ်မှတ်တာပြောတယ် Einstein ရဲ့ equation physics မှာ equation အများကြီးမှာအလင်းစီတန်ဖိုးပါတယ်လို့ပြောတယ် Einstein equation ဟာ E = mc square ဒါလေးကဒီဖော်ပြတဲ့ပုဒ်စာလေး Galileo Roma Facebook နဲ့ Michelson ပေါ့မှန်အောင်တိုင်းတာတော့ Michelson ပေါ့ဘယ်လိုမှန်ရမလဲပုဒ်စာတွက်ရင်ကဏ္ဍတန်ဖိုး C သည်ဘယ်လောက်ကိုမှတ်ရမလဲအလင်းမှာ C ဆိုရင်ဘယ်လိုသုံးရမှာ3 into 10 power 8 meter per second ဒီဘယ်လိုထည့်သုံးရမယ် C ရဲ့တန်ဖိုးအလင်းက C လို့သတ်မှတ်တာဟုတ် velocity of light C ဆိုရင်3 into 10 power 8 meter per second ဆိုတာထည့်သုံးအဲ့တော့ဆရာဟိုလေးဖွင့်လိုက်ဒီပုတ်စာလေးတွက်မလို့เนาะနည်းနည်းပါးပါးလိုက်ပြောလို့ရအောင်လို့မလိုရင်တော့လည်းဟောဖြစ်တာမလိုရင်တော့အဲ့ရဒီမင်းတို့ textbook ကိုကြည့်လိုက်
test form မှာ exercise number 10အဲ့တော့ exercise number 10အောင်ကြည့်လိုက်ဒီနေ့ကတော့ဟိုသူတွေဦးရောက်ပြီလားကြည့်ကြည့်အောင်သူကပထမဦးဆုံးအခုနတော့လည်းဆက်နေတဲ့ပုံစံပေါ့write down the values of the velocity of light obtained by Fizu ရခဲ့တဲ့ velocity of light တန်ဖိုးနဲ့ Michelson ရခဲ့တဲ့အလင်းလင်တန်ဖိုးတွေကိုရေးပြပါတဲ့Fizu ကအလင်းလင်တန်ဖိုးဘယ်လောက်ရခဲ့လဲ 3.1 into 3.1 into 10 power 8 meter per second Michelson ကတော့အတိအကျဆုံးအတိုင်းနဲ့3 into 10 power 8 meter per second ဒါဒီလိုရေးလိုက်မယ်ဆရာတို့ဒါတမတ်ဆိုတမတ်ရပြီဒါအမှတ်တဝက်ဆိုတမတ်ရပြီပြီးတော့ electron ရဲ့ red mass of electron လေးရဲ့ရန်နာစဉ်မှာရန်နာနေစဉ်ရှိတဲ့ direct to သည် 9.1 into 10 power minus 31 kilogram ဖြစ်တယ်အဲ့တော့ electron လေးတစ်လုံးပေါ့ဒါကသူ့ရဲ့ electron ရဲ့ mass ကဒီလောက်ရှိတယ်တကယ်လို့ဒါတဲ့ခုနကပြောတယ် phase တန်ဖိုးကတော့တော်တော်နီးစပ်တယ်ကွာလို့တွေးပြီးတော့ velocity of light ကို obtain by phase ဒီ obtain မှာဆရာတင်တော့ ED ပါမယ်တင်တယ်ကြည့်ကြည့်ပါဦးဖတ်ဆောင်ပါလေဟုတ်ပါတယ်ဆရာဟုတ်တယ်ဒီမှာ by နဲ့တွဲတော့ battery ဖြစ်အဲ့တော့ phase ရခဲ့တဲ့ velocity of light တန်ဖိုးကိုသာ u ဆိုတာဘာလို့ခဲ့ဟုတ်ကဲ့ရဲ့တဲ့အဲ့တော့သုံးရင်တော့ phase ကငကို error ပါနေရလေသူက7ပုံတစ်ပုံဒသမကွာနေတော့ error percent အမှားရခိုင်တော့ပေါ့ evaluation rest energy of the electron ရဲ့ရန်နာစွမ်းဟိုဒီ Einstein ကပြောခဲ့တယ်ဒီ E equal to mc square ဆိုတာ mass ကိုဒီ mass ကနေ energy ဖြစ်ပြောင်းသွားတာဆုံးရှုံးသွားတဲ့ mass တွေကနေ energy ဖြစ်ပြောင်းသွားရင်သူက mass ရဲ့ကိုအလင်းလင်ရဲ့နှစ်ထပ်နဲ့မြောက်တဲ့ဒီ energy ဖြစ်ပြောင်းတဲ့ equation အဲ့တော့သူကတကယ်လို့ဒါ phase ရခဲ့တဲ့အလင်းလင်တန်ဖိုးသာထည့်သုံးပြီးရင်သူ့ရဲ့ error percent မှားတဲ့ရာခိုင်နှုန်းဘယ်လောက်လဲလို့မေးတာကဲကြည့်ကြည့်အောင်လောလောဆယ်သူရေးခိုင်းတာလေးစရေးကြတာthe velocity of light obtained by phase ရေးပြီthe velocity of light စာရဲကူးချတာကွ velocity of light ဘယ်သူပိုင်းလဲ obtained by obtained obtained by physics physics ကိုဆရာကဒီလိုထားလိုက်မယ် velocity က cf လို့ထားလိုက် physics ကို f ယူလိုက်တယ်ကွာ cf ဒီဘယ်လောက်လဲ 3.1 into 10 power 8 meter per second ဒါခုနတော့ကဒီနောက် gear wave တွေပိုင်းနဲ့တိုင်းနေတဲ့ပုံနောက်ပြီးတော့ velocity of light obtained by Michelson the velocity of light obtained by Michelson obtained ရေးတာတော်တော်များသေးသွားလားမသိဘူးရပါမြင်ပြီးရောအဲ့တော့ Michelson ရဲ့ velocity of light ကိုကြတော့ cm ပေါ့နော် c by Michelson ပေါ့3 into 10 power 8 meter per second ဖြစ်တယ်လို့
ပြီးတော့ဆရာတို့ဒီလိုရေးမယ် the rest mass of electronရဲ့ mass တန်ဖိုးဒါလေးရေးလိုက်မယ်နော် rest mass of electron ရဲ့ drag ထုတ်တန်ဖိုးသူ့ရဲ့ရက်နားနေချိန်မှာ electron တစ်ခုရက်နေတဲ့အချိန်မှာ drag ထုတ်တန်ဖိုး rest mass electron ဟာဘယ်လောက်လဲ9ဒီလိုပေါ့ mass ဆိုတော့ဆရာ m လို့ယူလိုက်ဒါက m ပေါ့နော် m equal to 9.1 into 10 power minus 31 kilogram 31ဒါ electron ရဲ့ mass တန်ဖိုးပြီးရင် electron ကနေအဲ့ဒီ mass ကနေ energy ဖြစ်ပြောင်းတဲ့ပုံတွေနေ electron ကနေပြီးတော့ထွက်လာမဲ့ rest energy ကဲလို့ဒီ mass တွေကုန်သွားရင်သူကနေထွက်လာမဲ့စွမ်းရည်ပုံတွေနေ the rest energy of electron electron ဒီ rest energy ကြတော့ဘယ် formula နဲ့သွားလဲဆိုရင် E equal to c square လား MC square MC square ဟုတ်ပြီဒီ electron ကို mass ကိုတူတယ်လို့ယူဆမယ်ဆိုရင်ဒီ Fizeau ရဲ့ energy နဲ့ Michelson ရဲ့ energy ကC တွေကွာတဲ့တက်ကွာလိမ့်မယ်အဲ့တော့ဆရာဒီလိုရေးမယ်ပထမဆုံး EF for energy ကို Fizeau နဲ့တွက် MC F square ပေါ့နားလည်လားတော့မသိဘူးနားလည်ကွာ EF ဆိုတော့ MC F square ပြီးတော့ energy by Michelson Michelson ရဲ့ energy ကကြတော့ MC Michelson ရဲ့အလင်းလင်တန်ဖိုးရဲ့နှစ်ထပ် MC Michelson MCM square အဲ့တော့ဒီမှာဆရာကဒီ energy မှာမှားသွားတဲ့တန်ဖိုးဒီအပြောင်းလဲဖြစ်တဲ့တန်ဖိုးdelta E ကိုရှာဘာ E လဲ delta E ဆိုတာဒီ error ဖြစ်သွားတာအဲ့တော့ delta E ကိုလို့ချင်း energy of Fizeau ကနည်းနည်းသူကကဏ္ဍပုံနေသူကပုံများလိမ့် energy of Fizeau တွေက energy of delta ဆိုတာနှုတ်တာပေါ့နော် EF တွေက EM ကိုနှုတ် MCF square တွေက MCM square ကိုနှုတ်အဲ့တော့ဒါကတော့ဒီ energy မှာဒီ error energy ဒီလွဲသွားတဲ့စွမ်းအင်တန်ဖိုးအဲ့တော့အခုလိုချင်တာ error percent မှားတယ်ဆိုတာဘယ်ပေါ်မူတည်ပြီးမှားမလဲဆိုတော့ Michelson energy ပေါ်မူတည်ပြီးမှားအားကြောင့်မလို့ the error percent ပေါ့နောက်ဆုံးမှာအမှားရခိုင်တော့ရှာ rest energy ကို Fizeau နဲ့ထည့်တွက်ပြီးတဲ့အမှားရခိုင်တော့လို့ချင်း the error percent မှားသွားတဲ့ရာခိုင်တော့လို့ချင်းရာခိုင်တော့ဆိုရင်တော့ဒါသဘောတရားတွေလို့အခုနောက်တော့က error ဒီ energy error ဒီ error energy ပေါ့မှားသွားတဲ့စွမ်းအင်ကိုဒီဘာနဲ့စားမလဲဆိုတော့မင်းကအမှန်ကဘာလို့လဲဆိုတော့ Michelson ဒီအမှန်ပေါ်မှာဘယ်လောက်မှားလဲသိချင်တာ Michelson ရဲ့စွမ်းအင်တန်ဖိုးနဲ့စားရာခိုင်နှုန်းဆိုတော့ဘာနဲ့မျှ100ရာခိုင်နှုန်းနဲ့မျှဒါလေးနားလည်ဖို့တော့လိုတယ်အဲ့တော့ error percent ကိုလို့ချင်းenergy လွဲသွားတဲ့ energy ကိုဒီဘယ်ပေါ်မှာဘာကိုသိချင်တာလဲဆိုတော့ Michelson energy တန်ဖိုးကနေဘယ်လောက်လွဲလာသိချင် Michelson ရဲ့ energy တန်ဖိုးနဲ့စားရာခိုင်နှုန်းဆိုတော့100ရာခိုင်နှုန်းနဲ့မျှနည်းနည်းလေးတော့ရှုပ်တယ်ဒါနည်းနည်းတော့ပိုလေ့ကျင့်ပါအဲ့တော့ delta E ဒီမှာရှိတယ်ပါလေ MCF square minus M squareဒီအောက်မှာ MC sorry C အောက်မဆက်ပါဘူး MCM square ပြောလို့ရမင်းတို့လေဒီနည်းနည်းလေးမြင်လားအပေါ်မှာ M ကိုပုံထုတ်ရင်အောက်က M နဲ့ G မှာမြင်လားအဲ့လိုမြင်လားဟုတ်မြင်ဒီမှာလေကွာသိလားဆရာပြောတာကိုသိလားဒီမှာလေကွာအပေါ်မှာဘာပုံထုတ်လို့ရလဲ M ကိုပုံထုတ်လို့ M ကိုပုံထုတ်လို့ရတယ်အောက်မှာလည်း M ရှိတယ်လေကွာ electron ရဲ့ mass ကအတူတူပဲ
အဲ့တော့ဘာတွေမရှိတော့ဘူးလဲ m တွေမရှိတော့ ပြီး အ တော့ ပေါ်ကဘုံထုတ်လိုက်တဲ့ m ဒီအောက်က m နဲ့ကြည်သွားမယ်တစ်ဆင့်ကြော်လို့ရမှာ ဟုတ် ဟိုတစ်ဆင့်ကြော်မယ်ဆိုရင်ကွာဆရာပြောပြဒီလိုဖြစ်သွားမှာ M အဲ့ဒီနော် m တွေမရှိတော့တာအဲ့တော့ m တွေမရှိတော့ဘူးဆိုတော့ဘာတွေဖြစ်သွားမလဲဆိုတော့ c ပါလဲ cf square minus cm square by cm square cm square into 100%အဲ့ဒါလောက်ကြည့်ရအဲ့တော့ cf ကဒီမှာ phase ရဲ့ c ကဘယ်လောက်လဲ 3.1 into power 8 10 power 8ပါလေ the whole square မဟုတ်ဘူးလား ဟုတ် cm က3 into power 8 the whole square 10 power 8 the whole square cm square အောက်မှာလဲ Michelson ဆိုတော့3 into 10 power 8 the whole square နောက်မှာပါရခိုင်တော့100ရခိုင်တော့ ရခိုင်တော့ အရှင်းပြမယ်အဲ့တော့ 3.1 ကိုနှစ်ခါမြောက်ကြည့်ကြိုးစားပေးပါဆရာ 3.1 ကိုနှစ်ခါမြောက်ပေးလောက်ပါ 3.1 ကိုနှစ်ခါမြောက်ရင်ဘယ်လောက်ရမလဲ 3.1 ကိုနှစ်ခါမြောက်ရင်ဘယ်လောက် 9.7 thank you 9.71 into 10 power 8ရဲ့နှစ်ခါဆို10 power 16မဟုတ်ဘူးလားနှစ်ထပ်လေ10 power 16အဲ့တော့3နှစ်ထပ်က9 into 10 power 16 sorry เนาะ16เนาะ16 10 power 8နဲ့လီ16 minus 9 into 10 power 16အောက်မှာလဲ3နှစ်ထပ်9 into 10 power 16ဘေးမှာ100ရခိုင်တော့နောက်ပြီးတော့ရမင်းတို့တစ်ခုမြင်လား10 power 16ဘုံထုတ်ပြီးအောက်နဲ့ကြည်မှာရောမြင်လား ဟုတ်မြင် ဒီမှာလေကွာ10 power 16ဘုံထုတ်ရင်အောက်က10 power 16နဲ့ကြည်မယ်အဲ့တော့ 9.61 နဲ့က9ကိုနှောက်ရင်ဒီလိုပဲလုပ်လိုက်တော့မယ် 9.61 နဲ့က9ကိုနှောက်ရင်ဘယ်လောက်ရမလဲ 0.61 into 10 power 16 by 9 into 10 power 16ဒါပို့လွယ်မှာပါပြီးတော့မှကြည်လိုက်ပေါ့အဲ့တော့100ရခိုင်တော့ ရခိုင်တော့ အဲ့တော့100ရခိုင်တော့ဆိုတော့ဒါနောက်ဆုံးမှာဘယ်လိုဖြစ်မလဲဆိုတော့ဒါနဲ့မြောက်ရင်61ကိုsorry 61ပြောပြီး6လုပ်လိုက်61ကို6နဲ့စားတဲ့ရခိုင်တော့မှာအဲ့တော့စားကြည့်အောင်61ကို6နဲ့စားမယ်6လီ54ဘယ်လောက်ကြံမလဲ9လီ63ဘာတွေပဲကြံမလဲ 7 အဲ့တော့ 6.78 ပေါ့77ဆိုတော့တော်ပြီ 6.78 အဲ့ဒါဒီရာခိုင်တော့အဲ့လောက်မှာတယ်ဒီ Facebook နီးနဲ့အလင်းလင်ကိုထည့်တွက်ရင်ဒီ energy ကိုတွက်တဲ့အခါမှာသူကအမှားရာခိုင်တော့ဒီ 6.8 ရာခိုင်တော့ရှိဒါကတော့အခုပြောသွားတာဒီတော့အလင်းလင်နဲ့ဆက်ပြီးပြောတဲ့ပုံစံတွေ Facebook ရဲ့ဒီတေးသေးလေးဆိုပေမဲ့ 0.1 စာဆိုပေမဲ့တကယ် energy ကိုတွက်ရင်6ရာခိုင်တော့ကြော်မှားနေတယ်ဆိုတော့အဆင်မပြေဘူးအဲ့တော့Facebook နေ့ကတော့ Facebook နေ့တစ်ခုနဲ့ပဲပြီးသွားတယ် Okay အဲ့ဒါဆိုရင်ဒါလေးစိတ်ထားပါဆရာပြောပါခင်ဗျာ10 power 16 10 power 16ပါဖြစ်လို့တပီ10 power 16 10 power 16ကဟုတ်လေကြေသွားမယ်လေအပေါ်နဲ့အောင်ဆရာအပေါ်မှာကျန်နေလို့ဆရာ ဟုတ်ပြီဒါကိုပြောတာတင်ဟဲ့လားဒါလားရပါ ਈ လားမှန်ပါ ਈ မလားဒါဆိုဆရာဆရာပြန်ပြောပြမယ်နော်ဒါဆိုရင်ဆရာတို့အတူတူပြောကြည့်ကြတာပေါ့ဒီအရင်စိတ်လိုက်အရင်ဒါလေးကိုစိတ်လိုက်သူပြောတာ velocity of light obtained by Facebook ရဲ့ velocity of light ဆိုဘယ်လောက် 3.1 into 10 power 8 10 power 8 အဲ့ဒါကို Facebook မို့လို့ CF လို့ထားလိုက်
တော့ပြီးတော့ Michael Sin ရဲ့ velocity of light တန်ဖိုးကဘယ်လောက် 3 into 10 power 8 meter per second သူ့ကိုဘာလို့ထားလိုက် cm လို့ cm လို့ ပြီးကျန်တာတွေကကူးချတာပါကွာ rest mass of electron rest energy formula ဟုတ်တယ်နော်ဒါ Einstein ရဲ့ mass ကနေ energy ပြောင်းရင်ဖြစ်လာမယ်ထွက်လာမယ်စွမ်းရည်ရဲ့ equation mc square အဲ့တော့ mc square မှာအရင်တော့ဘာကိုစားထုတ်မလဲ energy by phase ပေါ့ phase ရဲ့ energy ဆိုရင် c နေရာမှာ phase ကို f ကိုထည့် Michael Sin ရဲ့ energy ဆိုရင် ဒီ c နေရာမှာ m ကိုထည့်အဲ့တော့ဒီ energy နှစ်ခုကဘာဖြစ်လဲ c မတူတော့ဘာဖြစ်မလဲတန်ဖိုးကွာနေမှာမဟုတ်ဘူးလားတဲ့လားဒီ energy နှစ်ခုက c မတူတဲ့အတွက်ဘာဖြစ်နေမလဲလွဲနေတယ်အဲ့ဒီ error in energy delta e ပေါ့ပြောင်းလဲသွားတဲ့လွဲမှားနေတဲ့စွမ်းရည်တန်ဖိုးလို့ချင်းဘယ်သူပုံများလဲကြည့် cf ကပုံမများဘူးလားဟုတ်ဒါကြောင့်မလို့ ef တဲက em ကိုနှုတ်တာအဲ့တော့ဟို ef ဆိုတော့ကွာဗာလဲဒီမှာရှိတယ် mcf square နဲ့ mcn square နှုတ်တာအဓိကနောက်ဆုံးတစ်ခုကိုနားလဲရမှာဟိုအမှားရခိုင်တော့လို့ချင်းအဲ့ဒီမှားတဲ့တန်ဖိုးဒီမင်းဘယ်ပေါ်မှာမှားလဲသိချင်း Michael Sin ကနေဘယ်လောက်မှားလဲသိချင်း Michael Sin တန်ဖိုးနဲ့စားကျန်တဲ့ကြာကျန်တာသင်ချပဲကွာကျန်တာမပြောလို့ဆရာသိလားမင်းတို့ဒီခုကြောင်းလေးတွေနည်းနည်းနားလဲအောင်မင်းတို့နည်းနည်းမေးမှာတော့ဆရာထင်တော့ဒီ၃ကြောင်းထင်တာပဲဒီ၃ကြောင်းမှတ်နိုင်တဲ့ကလေးရသွားပြီဒီ error energy ရဲ့ဒီကြောင်းရဲ့ဒီကြောင်း error percent ပထမဆုံးရေးတဲ့အကြောင်းဒါပဲ delta e ကိုဒီ energy by Michael Sin နဲ့စား100ရာခိုင်နှုန်းနဲ့မြောက်ကျန်တာဖြည်းဖြည်းရှင်းသွားရအောင်ဖြစ်မလားဟုတ်okay အဲ့ဒါဆိုရင်ဒါကတော့ဟိုဆရာဒီနေ့ခဏလေးနော်အဲ့တော့ဆရာခဏလေးဟိုမင်းတို့ကကြတော့ဟိုတွက်စာအားတန်တဲ့လူတွေဆိုတော့ဆရာဟိုတွက်စာလေးနဲ့ပြဆွဲရတာပေါ့တခုပြောပြမယ်အခန်းကားမှာတေချာလေးနားထောင်ကြက်စာတစ်လုံးမှမကြက်ဘူးရတယ်နော်ဆရာတခုပဲရှိုးတဲ့နဲ့တွက်စာပဲလုပ်ပေးရတယ်အခုကွာဘယ်နှစ်လဲမသိဘူးရှိနေပြီကြာလက်တွေ့ကိုပြောပြမယ်ဒီနေ့တော့ဖောက်လိုက်ရင်ဆရာမသိဘူး16မှတ်တန်မေးတာရှိုးတဲ့မေးတယ်တွက်စာမေးတယ် definition တစ်ပုဒ်မှမပါဘူးအဲ့တော့အခန်းကားမှာတွက်စာရေးကြည့်တယ်အဲ့တော့မင်းမေတွက်စာတော့ဆရာတင်သမျှတွက်စာအကုန်ပိုင်အောင်လို့ဟိုတွက်စာတော့ချင့်ချိန်ပြီးကြက်ပေါ့ sorry ဒီကြက်စာတော့ချင့်ချိန်ပြီးကြက်နော်အဲ့သူမေးတယ်ပေါ့ပြီးတော့ရှိုးသက်တွေဆရာမတင်ရသေးဘူးရှိုးသက်တွေလည်းမေးတယ်သူကတော်တော်မေးတယ်နှစ်တိုင်းမေးတယ်အဲ့တော့ဟိုဒီနေ့လဲဒါကလင်ဒါကြဆိုလာအောင်ပါမယ်โอเคအဲ့ဒါဆိုရင်နောက်တစ်ခုလောက်သွားမယ်နောက်တစ်ခုကကြတော့ဒါဟိုနဲ့တူတယ်ဒီဂါလီလီယိုမက်သက်နဲ့ဆယ်နဲ့ဒီမိုးချင်းတန်ကိုတွက်တဲ့ပုံစံကြည့်ရအဲ့တော့တနေ့နည်းနည်းချင်းကွာခွဲတဲ့နိုင်တာပေါ့နော်ဒီလိုသဘောလေးထားပြီးတော့စာလေးကိုနည်းနည်းချင်းပိုင်အောင်လုပ်သွားဒါဆိုရင်လွယ်လိမ့်မယ်နောက်ပိုင်းမှာစာတွေကထပ်သွားရင်တော့ဒါအခက်တယ်ကြည့်ရစခရစ်မ share ရသေးဘူးလားဟလားဟုတ်အေးဟုတ်ပြီ share ပေးမယ် share ဟုတ် share ပေးပါ okay ခုနကတော့ဆရာတွက်ပြတဲ့အခုဒီနေ့တွက်မှန်းနှစ်ပုဒ်ကဒါ chapter 5မှာအမေကန်နေကွာသိလားအဲ့လိုပြောမေးလည်းမေးပါပေါ့ကွာဒီသဘောပေါ့အဲ့တော့ဟိုဒီပု္ပ္ပာကြတော့ဟိုဘယ်လိုဟာမျိုးမေးလဲဆိုတော့အတန်လျင်လေထဲမှာတဲ့ဒီပု္ပ္ပာလည်းခက်တယ်အတန်လျင်ဟာလေထဲမှာ330 meter per second ရှိတယ်အာယုံလေးနဲ့စိုက်တာကြလေးမှတ်မိအောင်လို့velocity of sound ဒီလေထဲကအတန်လျင်ဟာ330 meter per second ရှိတယ်ကြာတစ်ခုလောက်မေးမယ်တကယ်လို့ပြောင်းလိုက်မယ် velocity of light in air လေထဲကအလင်းလျင်ဆိုရင်ဘယ်လောက်ရှိ3 into 10 power 8 အခုနကတော့ 3 into 10 power 3 into 10 power 8 meter per second
အတန်ကို V လို့ယူရမယ်အလင်းကြရင်ဗာလဲယူရမယ် C လို့ယူရအလင်းလင်ကို C လို့ထားတယ်လို့ပြောပြီးသားเนาะအလင်းလင်ဟာ C လို့တတ်မယ် A man hears a thunderclap လူတူဟာမိုးချင်းတန်ကို5 second မိုးချင်းတန်ကိုကြားတယ် after seeing a lightning flash ဒီမိုးကြိုးဒီလျှက်စီးလက်ပြီးတော့လျှက်စီးလက်တာမြင်ပြီး5 second ကြာမှကြားတယ်ဘယ်လိုသိပါလဲကွာမိုးဆရာတို့ဒီမှာဒီလျှက်စီးလက်တာမိုးချိန်ကဆရာတို့ကြုံနေကြအရာတွေဟုတ်တယ်နော်အရင်လင်းသွားတယ်လင်းသွားပြီဆိုရင်တချို့တွေနားတွေပါတွေပိတ်ခုတ်အောက်တွေခေါင်းတွေပါတွေဝင်သွားပြီဟဲ့လားမိုးအကြေးချိန်မှကြောက်လို့တချို့တွေကတော့ကြောက်တယ်ဘူးတချို့တော်ကြောက်တယ်အဲ့လိုမျိုးပြီးမိုးချိန်လိုက် original ရှောက်ကြအောင်တချို့ထဆဲရောတက်ထားပါတော့အဲ့လိုမျိုးကွာပြောချင်တာမြင်တာနဲ့လျှက်စီးလက်တာနဲ့မိုးချိန်တန်ကြားတာဘာဖြစ်လဲကက်ဖြစ်နေတယ်မဟုတ်ဘူးလားကွာတယ်မြင်ပြီးတော့ချက်ချင်းချိန်တာမဟုတ်ဘူးခဏလေးစောင့်ပြီးတော့မှစက္ကန့်ပိုင်းလေးပြီးမှဒီသဘောပဲသူကဒီမှာဆိုရင်အဲ့ဒီအချိန်ကဘယ်လောက်တောင်ရှိလဲ5 စက္ကန့်တောင်ကြာတယ် How far away ဆိုတာကွာဝေး source of thunder မိုးကြိုးပင်ရင်အဲ့ဒီမိုးကြိုးပြစ်ချတာတိမ်ရနေပေါ့ကွာအဲ့ဒီလျှက်စီးလက်တဲ့မိုးကြိုးပင်ရင်နဲ့ from that man အဲ့ဒီကအတန်ထွက်လာတာပဲလေအဲ့အောက်မှာဒီလူတယောက်ကြားလိုက်ရတဲ့လူနဲ့ဘယ်လောက်ဝေးသလဲလို့မေးတာအဲ့တော့ source of thunder from the man လူနဲ့မိုးကြိုးပင်ကြအကွာဝေးဆရာတို့တစ်ခုခုထားဆရာတော့ဗာထားလိုက်မလဲဆိုတော့ d လို့ထားလိုက် distance တစ်ခုပေါ့အကွာဝေး d လို့ထားလိုက်မယ်အဲ့ဒါရှာပြီးတော့နောက်မှာရှိတဲ့ velocity of light လေထဲကအလင်းလင်သည်3 into 10 power 8 meter per second အဲ့ဒါဆိုရင်ပု္ပ္ပစာကိုနည်းနည်းလေးလောက်ကြည့်အောင်အဲ့တော့ဒီအတန်အလျင်ကိုကြတော့ရိုးရိုး v လို့ယူမယ် v ဒီဘယ်လောက်လဲ 330 meter per second ပြီးတော့ဒီကောင်ကျတော့နည်းနည်းလေးခက်တယ်အချိန်နှစ်ခုရဲ့ခြားနာခြင်းအတန်လာခဲ့တဲ့ကြာချိန်နဲ့အလင်းကြာချိန်တို့ခြားနာခြင်းဒီ T2 ဆိုတာ T2 ကအတန်အတွက်ကြာခြင်းအတန်လည်းအချိန်ပေးရတယ်လေချက်ချင်းကြီးမရဘူးတူပဲတူအတန်အချိန်ပေးရလားမပေးရလားဆိုတော့ဆရာတို့တွေအတန်ထက်မြန်တဲ့လေမြန်နေတောင်ရှိသေးတယ်အချိန်တစ်ခုရှိတယ်ခရီးကိုလာဖို့အတန်အချိန်တစ်ခုကြာတယ်အဲ့တော့အလင်းလည်းကြာတာပါပဲတူတူပါပဲအဲ့တော့အတန်ကြာချိန်ကပိုကြာမှာပေါ့အတန်ကပိုနှေးတာပေါ့နှေးတဲ့ကောင်ကပိုကြာမှာပဲအဲ့တော့ T2 minus T1 ဒီဘယ်လောက်စက္ကန့်လဲ5 second 5 second ပြီးတော့ velocity of light in air light ဆိုရင်ဒါ c ဒီ 3 into 10 power 8 meter per second အဲ့တော့ဆရာတို့တွေhow far ဆိုတော့that distance between the source of thunder from that man ပေါ့ဒီအဲ့ဒီမိုးကြိုးပင်နဲ့လူနဲ့ how far distance လို့ရေးလိုက်let ပေါ့နော် let the distance အကွာဝေးပေါ့ the distance of distance between လို့ရဖို့ကောင်းရှားအကွာဝေး distance between the source of thunder mojo ne from that man လူကြီးနဲ့အကွာဝေးကိုဆရာ d လို့ထားလိုက် let the distance between the source of thunder from that man လူနဲ့မိုးကြိုးပင်ရင်းနဲ့ဂျားမှာရှိတဲ့အကွာဝေးဥပမာဆိုရင်အဲ့ဒါဘယ်လောက်ကွာတယ်လဲပေါ့ဥပမာဆိုဒီမှာကွာဆရာပြရမယ်ဒါကဒီချ electron တွေဒီမိုးကြိုးပြလိုက်တာဒါမိုးကြိုးပြင်အောက်မှာလူရှိမှာဒီမှာဒါလူဟုတ်တယ်မလားဒါကလူအဲ့လိုသူဒါကြားလိုက်တာလို့သူတို့ကြားတဲ့အကွာဒီ distance ကိုမေးတာဘယ်လောက်လဲသိကြတယ်ဘယ်လောက်ကွာလဲသိကြတယ်ဒါမိုးကြိုးတိတ်ဆိုပါလို့ကွာဒါနမူနာပေါ့အဲ့တော့ဒီမှာယူသုံးရမှာတော့distance ရဲ့ formula ပါလဲspeed ရဲ့ formula speed equal to ဘာby time လဲ positive ပါ distance by time မဟုတ်လား ဟုတ်
speaker distance မှာထားဆရာတို့က time ကိုလိုချင်တာ time ကိုလိုချင်ဘာဖြစ်သွားလဲ distance မှာ speed ပြန်မဖြစ်သွားဘူးလား ဟုတ်ပါတယ် ဒီဆက်သွယ်ချက်ကလေးတော့မင်းတို့ပါနိုင်ရမှာပေါ့အချိန်ဆိုတာခရီးကိုတီးပြီးတော့နှုံးနဲ့ပြန်စားအဲ့တော့ကြည့်ကြည့်အောင်ဒါဆိုရင်ဒီအလင်းအတန်ကြာချိန် T2 ဟာအတန်ကြာချိန်T2 minus T1 ဒီ5 second အဲ့မှာ time ဆိုတာဘာလို့ဒီလဲ distance က d ပဲကွာဒါကအတန်ဆိုတော့အတန်ရဲ့ speed က v ရင်လားတော့မသိပါဘူးအတန်က v နောက်တစ်ခုကအလင်း T1 အလင်းအတွက်ကြာတယ်အလင်းဒီအကွာဝေးကိုလာတဲ့ကြာတယ်အဲ့တော့သူ့ရဲ့ distance ကဒီအကွာဝေးဒါပဲတူညီတဲ့အကွာဝေးပဲအလင်းအတွက်ကြာတော့အလင်းလျင်က c equal to 5အဲ့တော့ဆက်တွက်မယ်ဆိုရင်အဲ့တော့ဒါလေးကိုဆက်တွက်မယ်ဆိုရင်ဟို d ဘိုင်မလောက်လား d ဘိုင်330 330 d ဘိုင်3 into 10 power 8 3 into 10 power minus 8 minus တော့မဟုတ်ပါဘူးကွာ10 power 8 10 power 5ပေါ့ဆရာတခုပြောမယ်330ကိုခဏထားလိုက်ဟို10 power 8ဆိုတာကဏ္ဍသေးသေးလေးလား3နောက်မှာ38လုံးဟုတ်ပါတယ်အဲ့တော့ကဏ္ဍကအရန်ကြီးပြီးတော့ပိုင်းချိန်မှာရှိလို့ရှိရင်အဖြစ်ပါဖြစ်မလဲသိလားဟိုကဏ္ဍတစ်ခုက distance ဆိုတော့သူ့ရဲ့မီတာတစ်ခုနဲ့ဖြစ်မှာပေါ့အောက်ကကဏ္ဍကြီးอ่ะကွာအသေးတန်ကြီး3 into 10 power 8ဆိုတော့3နဲ့လဲစားသေးတယ်အရှိဟို10 power minus 8ကွာ10 power 8ကြီးနဲ့လဲထပ်စားတယ်ဆိုတော့သူ့ရဲ့အဖြေက 0.00000 ဆိုတော့ဟာ3ညတွေကြီးပဲများပြီးတော့မှကဏ္ဍလာတယ်ဆိုရင်အဲ့တော့3ညလင်းကားလုံးပြီးမှကဏ္ဍလာတယ်ဆိုရင်ဒါ3ညနီးပါပဲမဟုတ်ဘူးအဲ့တော့စားကိန်းအရန်ကြီးတော့မင်းတို့တင်ချာမှာသိပါလေ infinity နဲ့စားရင်0လေကွာဟုတ်ပါတယ်အဲ့သဘောတရားပဲဟိုမင်းတို့ကွာဥပမာဆို constant တစ်ခုကို infinity နဲ့စားရင်ဟို0ဖြစ်တာအဲ့သဘောတရားပဲအရန်ကြီး infinity ဆိုတာ infinity ကြီးတဲ့ကိန်း infinity ကြီးတဲ့ကိန်းနဲ့ကိန်းတွေတစ်ခုကိုစားတဲ့အခါမှာအဖြေက3ညအောင်နီးကပ်တာဒါပဲအဲ့တော့အဲ့ဒါကိုဆရာတို့ဒီဘိုင်3 into 10 power 8ကိုဆရာတို့3ညဖြစ်တယ်လို့ယူဆလိုက်အဲ့တော့ဘယ်လောက်လဲဒီဘိုင်ခဏနော်ကျန်ဒီလိုတွေက bad ပေါ့330တို့တော့ဒီဘိုင်330လူလေးကိုဖြတ်ပလိုက်ရှင်လားလူလေးကိုဖြတ်လိုက်တော့လူလေးကအာယုံတော့ Divine 3 into 10 power 8. လူလေးကကောင်းတယ်ကိုကလွှဲရှုပ်တယ်ကဲထားပါတော့အဲ့တော့d by 3 into 10 power 8ဟာအောက်ကဏ္ဍကတိတ်ကြီးတဲ့အခါမှာဘာဝင်ချင်းကတ် approximate equal to 0ဘာနိဗ္ဗာန်ဖြစ်အဲ့တော့0နိဗ္ဗာန်ဖြစ်တယ်ဆိုဘာလုပ်လို့ရသွားပြီလဲ d by 3 into 10 power 8ကိုဆရာတို့တွေ0အနေနဲ့လစ်လို့ရှုလိုက်လို့ရသွားပြီအဲ့တော့ distance by 330ဒီကဏ္ဍကိုနည်းနည်းကြည့်ကြည့်ဒါကိုလစ်လို့ရှုလိုက်တဲ့အတွက်ညီမချင်းမဟုတ်တော့နေရာလေး 5 ကွက်တီတော့မဟုတ်တော့ဘူးเนาะအဲ့တော့ဒီလိုနီးစပ်မယ်အဲ့တော့ distance ကိုလိုချင်5နဲ့330နဲ့မြောက်မယ်ဘယ်လောက်ရအောင်လဲဒီမြောက်လို့ပါဟုတ်15601650တော့လောက်လားဟုတ်1650ညောက်ကြည့်ပါကွာ93ညာ93လေး15 116မီတာပေါ့โอเคဒါပဲပု္ပ္ပစာတော့ဒါပဲဟိုတော့လူလေးဆွဲတာပြန်ဆွဲအောင်လေးတော့ပဲဟိုရောတော့တော့ပဲစား6ရက်ပြီးဆိုရပြီအဲ့တော့အခုဆရာပြောသွားတာဒီပု္ပ္ပစာလေးမှာတော့တစ်ခုလေးနားလေဟောစာမမှာပုတ်ကောင်းတာလေးတစ်ခုရှိတယ်T1 ဒီtime taken by life ဖြစ်တယ် T2 က time taken by sound T2 ကအတန်အတွက်ကြာတယ် T1 ကအလင်းအတွက်ကြာတယ်လင်းအတွက်ကြာတယ်အဲ့လိုလေးနည်းနည်းသတ်မှတ်တာကောင်းတယ်သိလားဟို T1 ဒီအလင်းအတန်အတွက်ကြာတယ် T1 ဒီ time taken by ထားလိုက်ပါတော့ပေါ့ကိုပဲမြင်အောင်ကြည့်လိုက်တော့မင်းတို့ကြာရှော့အောင်မပြောဘူးဆိုတာမင်းတို့တကယ်တွက်တဲ့ခါကျတော့ဟိုမမှတ်မိမှာဆိုလို့ဟုတ် T2 နဲ့ T1 မခွဲမှရမယ်ဘာကြောင့်လဲဆိုတော့အတန်လို့မသိရင်အတန်ခံတဲ့မဲ့ဗီဒီယိုထည့်မှာမဟုတ်ဘူး
ပိုများမယ်အတန်းပိုကြာမယ်အလင်းကကြာချိန်နည်းမယ်ဒါကြောင့်မလို့9စက္ကန့်ဒီအတန်ကြာချိန်နဲ့ကအလင်းကြာချိန်ခြားနာချက်ဖြစ်အဲ့တော့ဒါလေးစိတ်ပြီးပြီလား စိတ်ပါဘူး ဟုတ်ရှ ရှုပ်သွားသလားရှုပ်သွားသလားနည်းနည်းတော့ကြိုးစားပါတော့ဒီပု္ပ္ပာနှစ်ပုဒ်ကဟုတ်လားမင်းတို့ပြောချင်တာနားလေတော့မနှက်ပြန်လောက်မှပြန်တွက်မှအဆင်ပြေမယ်ဟဲ့သိလားမနှက်ပြန်တင်ချာချိန်တွေပါလေလည်းမရှိဘူးဆိုတော့အဲ့ဒါကြိုးစားပြီလို့ ဟုတ်